UAB ဘဏ်ကနေကြီးမှုပြီးခရစ်စမတ်ကာလမှာကလေးတငယ်ပေါင်း1000ရဲ့စိတ်ကူးအိမ်မက်တွေကိုလက်တွေ့အဖြစ်ပြောင်းလဲပေးမယ်ဘီးသချင်းမြန်မာစီစဉ်ကိုဒီဇင်ဘာလ19ရက်နေ့မှာထပ်မံမိတ်ဆက်လိုက်ပါတယ်ဒီစီစဉ်ဟာလူမှုအဖွဲ့အစည်းတစ်ရက်လုံးအတွက်ကောင်းမွန်တဲ့ပြောင်းလဲခြင်းတွေကိုယူဆောင်လာတဲ့အစီအစဉ်ဖြစ်သလိုအိမ်မက်စိတ်ကူးတွေကိုအမှန်တကယ်ဖြစ်လာစေမယ့်အစီအစဉ်တစ်ခုလည်းဖြစ်ပါတယ်ဒီစီစဉ်ကနေ UAB Bank အနေနဲ့ချုပ်တဲ့ကလေးငယ်ပေါင်း1000ရဲ့အလူဆန္ဒတွေကိုလာမယ့် Christmas မှာဖြည့်ဆည်းပေးသွားဖို့ရှိနေပါတယ် Myanmar is an initiative that UAB Bank started in December 2017. ဒီ program ကိုလုပ်ရတဲ့အဓိကအကြောင်းရင်းကတော့ UAB Bank ကဝန်ထမ်းတွေကိုသူတို့ကိုယ်တိုင်ကောင်းမွန်တဲ့ပြောင်းလဲခြင်းတွေကိုလှုပ်ဆောင်နိုင်တဲ့နောက်ပြီးသူတို့နူထန်တဲ့လူအဖွဲ့အစည်းကိုလည်းကောင်းမွန်ပြောင်းလဲခြင်းတွေကိုလှုပ်ဆောင်ပေးနိုင်တယ်ဆိုတဲ့စိတ်ဓာတ်ကိုရည်ရွယ်ပြီးဒီ program ကိုမိတ်ဆက်တာဖြစ်ပါတယ်ရှိစေပြီးတော့ကောင်းမွန်တဲ့ပြောင်းလဲခြင်းတွေကိုဆက်လုပ်သွားတဲ့အခါမှာလဲကျွန်တော်တို့အနေနဲ့လဲတူတူယောက်ချင်းမဟုတ်ပဲအဖွဲ့အစည်းတွေနောက်ပြီးကျွန်တော်တို့ကို support လုပ်မဲ့ customer တွေပါပါမယ် community တစ်ခုလုံးအနေနဲ့လဲ support လုပ်စီခြင်း ਨੇ ပြီးခဲ့တဲ့2019ဒီဇင်ဘာလတုန်းကလဲကလေးငယ်အယောက်ပေါင်း400ကျော်ရဲ့စံနာတွေကိုဖြည့်ဆည်းပေးနိုင်ခဲ့ပြီးဖြစ်ပါတယ်ဒီနှစ်မှာတော့ UAB Bank ကစေတနာဝန်ထမ်းတွေ Wish Angel တွေစုပေါင်းပြီးဒီသမားလားပထမဘက်ကနေစလို့ကလေးတွေရဲ့လူကျင်နာတွေကိုတွားရောက်ကောက်ခံထားပြီးဖြစ်ပါတယ်။အဲဒီကနေရရှိလာတဲ့စာရင်းတွေကိုတော့ UAB Bank Facebook Page နဲ့ Website တွေမှာဖော်ပြပေးထားပါဗျ။ဒီမှာအနေနဲ့ lesson တစ်ခုဖြစ်ဖြစ်နှစ်ခုဖြစ်ဖြစ်ပေါ့လေ။ dollar 1000ထဲမှာဝင်မဲ့ lesson တော့ပြီးသွားမယ်လို့စိတ်ကူးပါတယ်။နောက်သူတို့ပြောလာခဲ့တဲ့ wish တွေပေါ့။အဲဒီ wish တွေရနေတော့ဒီမှာဘူးရှိမှာပုံပြီးတော့အကျိုးရှိမယ် wish ကိုယူရမယ်လို့လည်းပဲစိတ်ကူးထားပါတယ်။ကျွန်တော်တို့က change ဆိုလို့ရှိရင်ဒီတစ်ခါလေးပြောင်းသွားတာလေးတစ်ခုပဲမြင်တာပေါ့လေ။အမှန်မှာပြောင်းပြီးသွားရင်ကျွန်တော်တို့ပြန်လဲထူထောင်ရတယ်လေ။transform to reform ဆိုတာတော့အဲ့တော့ဟို UAB အနေနဲ့လည်းသူတို့ reform လုပ်ပါတယ်လို့ပြောတဲ့အတွက်ကျွန်မဒီ project ကိုပို့ပြီးတော့စိတ်ဝင်စားပါတယ်။နောက်ဟို change ရဲ့အနောက်မှာ impact တွေအများကြီးရှိတယ်။ကျွန်မတို့က ripple effect လို့ပဲ gallery တစ်လုံးဟာကိုဖြစ်သွားမယ်။ဒီခံတယ်ကိုပြချလိုက်မယ်။ခရက်ကတဖြည်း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 နဲ့တစ်ခေါက်တစ်ခုကြီးလာခဲ့မယ်။ဒီလိုမျိုးနဲ့ community အတွက်ထိရောက်မယ်ပေါ့။အကျိုးရှိမယ်လို့ wish ကို UAB ပြန်ဆက်မကြီးရထားပါတယ်။